ကျမ်းစာရဲ့တင်ကြားမှုကိုမနာခံတဲ့အရင်ရှိပြီးသားအသင်းတော်တွေဟာတမန်ကျမ်းစာရဲ့နှုတ်ကပတ်တော်ကိုနာခံတဲ့ဖျားသခင်ရဲ့အသင်းတော်နဲ့ဒုတိယကြိမ်ကြွလာတဲ့ခရစ်တော်ကိုနီလန်းအမျိုးမျိုးနဲ့ကဲ့ရဲ့ရှုတ်ချကြပါတယ်။တခါတလေမှာသူတို့ဟာတမန်ကျမ်းစာရဲ့နှုတ်ကပတ်တော်တွေကိုအသုံးပြုပြီးဖျားသခင်ရဲ့လူမျိုးတွေရဲ့ယုံကြည်ခြင်းကိုနှောက်ယှက်ပါတယ်။ အဲ့ဒီထက်ကတခုကတော့ရှင်ပေတရုရဲ့ခိုင်း24ရက်ကယေရှုခရစ်တော်ရဲ့ဒုတိယကြိမ်ကြွလာခြင်းအကြောင်းနှုတ်ကပတ်တော်ကိုအသုံးပြုတာဖြစ်ပါတယ်။ယေရှုခရစ်ဟာသူ့တပည့်တွေနဲ့အတူသူ့ရဲ့ဒုတိယကြိမ်ကြွလာခြင်းအကြောင်းပြောတဲ့အခါလူသားသည်ကြီးစွာသောဘုံတကူအနုဘော့ကိုဆောင်လျက်မိုးတိမ်ကိုစီ၍ကြွလာတော်မူသည်ကိုမြင်အားကြားလိမ့်မည်လို့မိန့်တော်မူခဲ့ပါတယ်။ ယေရှုခရစ်ပြမကျင့်ကြွားလာခြင်းအဖြစ်တမန်ကျမ်းစာကပြောထားတဲ့ခရစ်တော်ရဲ့ဘုန်းတော်ဟာသူတို့ထင်တဲ့ဘုန်းတော်နဲ့တူပါသလား။ယေရှုခရစ်ပြမကျင့်ကြွားလာခြင်းအဖြစ်တမန်ကျမ်းစာကပြောထားတဲ့ခရစ်တော်ရဲ့ဘုန်းတော်ဟာသူတို့ထင်တဲ့ဘုန်းတော်နဲ့ကွဲပြားတဲ့ဆိုတာကိုရှာဖွေကြပါစို့။ ထာဝရဖျားကြီးဘုံတော်ပေါ်ထွင်း၍လူပေါင်းတို့သည်အတူမြင်ရကြလက်တန်ကြီးစုလို့အရှင်ထာဝရဖျားသည်ကြီးတော်တကိုးနှင့်ကြွလာ၍လက်ယုံတော်အဖြစ်အစိုးရတော်မူလိမ့်မည်။ဒီကြိုတင်ဟောစကားကိုယင်ရှိပိသားအသင်းတော်တွေလိုမျိုးအဓိပ္ပာယ်ဖွင့်ဆိုမယ်ဆိုရင်ဖျားသခင်ဟာမြင်နိုင်တဲ့ဘုံတော်နဲ့ပေါ်ထွန်းလာရမှာဖြစ်ပါတယ်။ဒါပေမဲ့ဒီကြိုတင်ဟောစကားကိုယေရှုခရစ်ကနိုင်ကြတဲ့တင်ကုန်
ပေါ်ထွန်းလာခဲ့တာဖြစ်ပါတယ်လူတွေရဲ့အမြင်မှာဘုံကြီးတဲ့လူမထင်ရတဲ့အတွက်ဆိုပြီးယေရှုခရစ်တော်ကခရစ်တော်မဟုတ်တော့တာပါလားပထမအကြိမ်မှာပဲဖြစ်ဖြစ်ဒုတိယအကြိမ်မှာပဲဖြစ်ဖြစ်မိုးရင်းကိုစီပြီးကြွာလာတဲ့ခရစ်တော်ဟာစံစားရဲ့ကြုံတင်ဟောကြားချက်အတိုင်းဘုံတော်အားဖြင့်ကြွာလာတော်မူခဲ့ပါတယ်နောက်ကပတ်တော်ဒီလေဒုစရိဖြစ်ကိုခံ၍ကျေးဇူးတော်နဲ့၎င်းတိစ္ဆာတ
Pritoya bono portola deca. Do ya bono with Dimian Nala Nina Duha? Do go lek her net. That shouldn't do we have your body. I don't let so in. Pritoga, to know that do need a tamabos and a jolabi. Did I let it rep your body? Getting Jinkaya met do rebe. Pritoya bono with Dima Bunai body. Pritoya bono with Dima Bunai book. A two Jesuro go be that way. So not do a piaki go Jesu de Yama Pibare. A day at Rapugo, Yasipo, a Sonti, Nogi Jingo, Santo Javazo.